Okay, general for you channel ကို ကြည့်ရှု လေး လား အပိ နား ဆင် နေ ကြ တဲ့ ချစ်ပိတ် တက် ကြီး အားလုံး ပဲ မင်္ဂလာ ပါ ခင်ဗျ ဒီ တစ် ခေါက် မှာ ကျွန်တော် မိတ်ဆက် ပေး သွား မယ် အကြောင်း အရာ လေး ကတော့ Facebook ရဲ့ ဒါ you are time ဆိုတဲ့ အကြောင်း အရာ လေး ကို ကျွန်တော် မိတ်ဆက် ပေး သွား မှာ ဖြစ် ပါတယ် ဒါ လေး ကတော့ ဒါ ကိုယ့် ရဲ့ chain ကို Facebook ပေါ်မှာ management လုပ် ပြီးတော့ အသုံး ပြု တဲ့ နည်းလမ်း လေး ပဲ ဖြစ် ပါတယ် ဒါ ကတော့ Facebook မှာ သူ့ သူ ပါလာ တဲ့ နည်းလမ်း လေး တစ်ခု ကို ကျွန်တော် account လုပ် တင်ဆက် ပေး တာ ဖြစ် ပါတယ် တီးပြီး သား လူ တွေ လည်း တက် ဆောင် ခဲ့ ပါ မ တိရ သေး ရဲ့ ညီ ကောင်မ တို့ အတွက် ဒီ နည်းလမ်း လေး ကို အသုံး ပြု ပြီးတော့ Facebook ပေါ်မှာ ရော ပြင်ပ မှာ ရော ကိုယ့် ရဲ့ chain တွေကို ဒါ အကျိုးရှိရှိ တုံ့ပြန်နိုင်ရမယ်လို့ ကျွန်တော် မျှော်လင့်မိပါတယ် Okay ဒီ video လေး မစတင်ခင် မှာ ကျွန်တော်တို့ရဲ့ for YouTube channel လေးကို subscribe လေး လုပ်ထားပေးကြအောင် ခင်ဗျ YouTube မှာ ကျွန်တော်တို့ရဲ့ for YouTube channel လေးကို share ခြင်းလဲဆိုတော့ CSR space ရာခိုင် နောက်ပြင် ရဲ့ account ရဲ့ လို့ ရိုက်ချလိုက်ပါ ဒါဆိုရင် ကျွန်တော်တို့ CSR နဲ့ ပတ်သက်တဲ့ အကြောင်းအရာ တွေ တင်ဆက်ပေးနေရင် ကျွန်တော်တို့ for YouTube channel လေး ကြာလာပါလိမ့်မယ် ခင်ဗျ ဟုတ်ကဲ့ ပါ Facebook နဲ့ Telegram မှာ ဆိုတော့ TECH tag ပြင် space ချမယ် ပြီးရင် for you ဆိုပြီး ရိုက်ချလိုက်လို့ရှိရင် Facebook မှာ for that for you video creator page ဆိုပြီးပေါ်နေလို့ရှိရင် ကျွန်တော်တို့ရဲ့ page ပါပဲ နောက်ပြီး ကျွန်တော်တို့ဒါ Telegram မှာဆိုရင် tap for you 599 လို့ပေါ်လာလိမ့်မယ် အဲ့ဒါဆိုရင်တော့ ကျွန်တော်တို့ရဲ့ channel လေးပါ အဲ့ Telegram channel လေးကိုလာရောက်ပြီးတော့ join ထားလို့ရပါတယ် ဒီ channel လေးမှာဆိုရင် ကျွန်တော်တို့ဒါ software နဲ့ နည်းပညာပတ်သက်တဲ့ သတင်း challenge တွေ နည်းပညာ နယ်ပယ် ရာ သတင်း challenge တွေကို ကျွန်တော်တို့ဒါ channel နဲ့တပြင်းညီ ကျွန်တော်တို့ တင်ဆက်ပေးနေရာ ဖြစ်ပါတယ် နောက်ပြီး Facebook မှာဆိုရင် ကျွန်တော်တို့ရဲ့ YouTube video တွေ promote လုပ်ပေးရနေနဲ့ ပြန်ပြီး ထူးခြားတဲ့ challenge တွေလည်း ပြန်ပြီးတော့ တင်ဆက်ပေးတဲ့ page လေးပဲ ဖြစ်ပါတယ် ခင်ဗျာ ဟုတ်ကဲ့ပါ ကျွန်တော်တို့ရဲ့ channel လေးကို တစုံတရာ ကြိုးရှိ အောင် ကြီးစု နိုင်တဲ့ ညီ ကောင် မန္တမ ရဲ့ အားလုံး လည်း ဒါပြီး ကြီးစု ပြီးတော့ မသိ သေး ညီ ကောင် မန္တမ ရဲ့ အားလုံး လည်း ဒါ ကျေးဇူး များ တင် ပါတယ် လို့ ပြောပြော ပရိသတ် တွေ ရဲ့ အားပေး မှု နဲ့ ကျွန်တော်တို့ ဒီ နေရာ ရောက်လာ ခဲ့တဲ့ အတွက် အားလုံး ကျေးဇူး တင် ပါတယ် ဟုတ်ပါတယ်။ ကျွန်တော်တို့ video လေး ဆက်လိုက်ကြအောင်နော်။ဟုတ်ပါတယ်။ Facebook ပေါ်မှာ ကိုယ့် ရဲ့ chain တွေ အလှအသက် မဖြစ် အောင် ကျွန်တော်တို့ လိုအပ်တဲ့ chain တစ်ပုံ မသုံးရအောင် ဒါ since you are time ဆိုတဲ့ fashion လေးတစ်ခု ਨੇ ကျွန်တော် mix up ပေးခြင်းပါတယ်။ ဒါတော့ fashion လို့ပဲ ပြောအောင်ပါ ဗော နော်။ သူရဲ့ လုံဆောင်ချက် ဆိုတော့ ဟုတ်ပြီ။ ကျွန်တော်ဒါ Facebook ထဲ သွားလိုက်မယ်။ VPN ခံရတဲ့ လူတွေ ခံကြပါ နော်။ ကျွန်တော်တို့ VPN ခံကြမလို့ Wi-Fi နဲ့ဆိုတော့ ဟာ ကြော်ညာ ကြော်ညာ Facebook FTP Facebook ကျွန်တော်ရဲ့ Facebook ထဲ ဝင်လိုက်မယ်။ ဟုတ်ပြီ ကိုယ့်ရဲ့ Facebook ထဲ ရောက်ပြီဆိုရင် new feed ထဲ ရောက်ပြီ ပြီးရင် menu လေး ထဲ ဝင်လိုက်မယ် ညာ ဘက်တောက် menu လေး ထဲ မှာ ခဏလေး ကြာနေရယ် ဗျ sorry ကျွန်တော် ကျွန်တော်ရေ လောက် တော့ send တထား sorry no ဒီကောင်ယူ ဒီကောင်ယူ ပိတ်လိုက်မယ် Facebook အဲ့ဒါမှ profile picture jk 12 hours okay ကျွန်တော်ရဲ့ for ကျွန်တော် Facebook ထဲဝင်လိုက်ပြီဆိုရင် for you down ဖြစ်တယ် Facebook ထဲဝင်လိုက်ပြီဆိုရင် ကျွန်တော်တို့ရဲ့ new feed ထဲရောက်နေပြီ okay menu ထဲသွားမယ်မြတ် profile picture jk 12 hours ago shared with menu tap menu tap it menu ထဲသွားလို့ရှိရင် ကျွန်တော်တို့ဒီမှာ တို့ အလယ်လောက်မှာ setting and privacy sheet ပေါ့နော် ဒီ setting and privacy ကို နှိပ်လိုက်မယ် ဟုတ်ပြီ နှိပ်လိုက်ပြီဆိုရင် ကျွန်တော်တို့ ဒီ စွမ်းနာနေရာလောက်မှာပဲ ကြည့်လိုက်ပါ your time on Facebook button 3 your time on Facebook ဆိုပြီးတော့ပေးတယ်ပေါ့နော် ဒီကောင်ကမင်းရဲ့ဒါဒီ your time on Facebook ဆိုတဲ့ကောင်ပေါ့နော် ဒီကောင်က ကိုယ့်ရဲ့ chain တွေကို အလယ်အသက် Facebook ပေါ်မှာ မဖြုံးရလေအောင် ဒါ လုံဆောင်ပေးမဲ့ fashion လေးပဲဖြစ်ပါတယ် okay ဒီကောင်လေးထဲဝင်လိုက်ပြီဆိုရင် ကျွန်တော်တို့အောက်မှာ button လေးရှိတယ် welcome by ဘာညာ တရကာပေါ့နော် ဒါကဘာလဲဆိုတော့ ငါတို့ဒီရ အသုံးပြုတဲ့ domain ကျိုးဆိုတယ် နောက်ပြီးလို့ရှိရင် तू အောက်မှာ စာရေးထားတယ်ဗျ get you are sleep ဆိုတာပါ ကောင်းကောင်းစွာ accept ပါ နောက်ပြီးလို့ရှိရင် ဒီပါ တကယ်တော့ လူတွေကလေ ကျမ်းမာရေးနဲ့ မညီညွတ်အောင် 3-3 တွေလို့ပေါ့နော် ဒါမဲ့သူ့ရဲ့ software အသုံးပြုတဲ့ software ရေးတဲ့ developer တွေက ဒီမှာ တစ်ခါတည်း ပြောထားပြီးသား မင်းရဲ့ မိသားစုကို အချိန် ပေးပါ ဘာဖြစ်တော့ ညာ ပေးပါ ဒါ အဲ့ဒါတွေက မပြောလို့လည်း မဖြစ်ဘူးနော် မပြော အခုလို့ ပြောထားတာတော့မှ ဒါ ခဏခဏ အေးအေးယူခံနေရ ဆိုတော့ မပြောရင် ပို့တော့ ဆိုးမှာ okay ထားလိုက်ပါတော့ အဲ့ဒါတွေက မဆိုင်ဘူးပေါ့နော် ကျွန်တော်တဘောပြင်နေပြပြလားဟုတ်ပါဘယ်အဆိုရင်ကျွန်တော်အဲ့စာတွေဖတ်မနေတော့ねအောက်ကပတ်တန်လေးတွေချက်ကြည့်လိုက်အောင်ညာဘက်တောက်ဘက်ရပေါ်မှာဒါ manage your time ဆိုတာရှိတယ်ဟုတ်ပြီပြီးရင်ပြီးရင်သူ့ရဲ့ဘယ်ဘက်ကိုရှိရင် ဒီပတ်တန်တွေကဘယ်လိုသုံးရမလဲဆိုတာမပြောခင်ဒီပတ်တန်တွေကိုသုံးဘယ်အရာကဘယ်လောက်ဆောင်ချက်ရှိလဲဆိုတော့ကျွန်တော်ပြောမယ်နော်အရင်ဆုံး manage your time ဆိုတာဝင်ပါဒီ manage your time ကဘာလဲဆိုတော့ဒီကောင်က
ကျွန်တော်တို့ Facebook ပေါ်မှာဘယ်နှစ်နာရီသုံးမလဲဥပမာဆိုကြပါစို့အောင်မြင်တဲ့လူတယောက်က Facebook ကိုတစ်နာရီနှစ်နာရီပဲသုံးတင်းနေကိုနှစ်နာရီပဲသုံးတယ်ဆိုတာသုံးနာရီပဲသုံးဘူးဆိုရဲရှိရရှိရပေါ့နော်အဲ့လိုစီးပွားရေးလုပ်ငန်းရှင်တွေကဒါပေမဲ့အဲ့လိုမျိုးတွေလည်းအကြဘူးရမှာပေါ့ကိုကလည်းအဲ့လိုမျိုးသုံးလို့ရပါတယ် YouTube မှာလည်းအဲ့စနစ်ပါတယ်ပေါ့နော်ကျွန်တော်တို့ channel တစ်ဆက်ပေးထားတာရှိပါတယ်မကြည့်ရသေးလို့ရှိရင် YouTube ရဲ့ဒါ playlist ထဲမှာပြန်ကြည့်ကြည့်ကြပါလို့ဟုတ်ပြီဒီကောင်လဲအဲ့သဘောတရားပဲပေါ့နော်ကို Facebook ပေါ်မှာဒီနေ့ကိုဘယ်လောက်နေမလဲ2နာရီနေမလားရတယ်3နာရီနေမလား3နာရီထက်ကြော်ရရင်တတိပေးမယ်2နာရီထက်ကြော်ရရင်တတိပေးမယ်အဲ့လိုသဘောမျိုးပေါ့နော် Okay ဒါပေမဲ့ Facebook ကတခုရှိရဒီကောင်ကဟိုနည်းနည်းမတိကြဘူးဗျဥမာဆိုကြပါစို့ဆွနာလောက်ခဲ့တယ်အခုလာပြီးတတိပေးရင်လည်းပေးနေတာအဲ့အဲ့တခုတော့နည်းနည်းအဆင်မပြေဘူးပေါ့နော်အဆင်မပြေဆိုဦးမယ်လဲအဆင်မပြေဘူးဆိုဦးမယ်လဲဒီကောင်ကတနည်းတဖုံတော့ကို့အတွက်ဒါနိပညာရရောတခြားတခြားတော့ထောက်ကူနေနေရောအသုံးပြုအသုံးဝင်မယ်လို့ကျွန်တော်ညွှန်လင်းမိရေပေါ့နော်โอเคအဲဒီမှာအပေါ်မှာ तू က manager တိုင်းထဲဝင်လိုက်ပြီကျွန်တော်ဝင်ထားလိုက်ပေါ့နော်ဝင်ထားလိုက်ပြီးရှင် quiet mode သူကအတန်တိတ် mode ပေါ့နော်အတန်တိတ်စနစ်နဲ့တတိပေးတယ်ဟုတ်ပြီအတန်တိတ်စနစ်ကဘာလို့ तू ကအဲ့လိုမျိုးပြောထားလဲဆိုတော့အနောက်ချက်ဖြစ်မှာဆိုလို့ဒီဒီကျွန်တော်တို့အသုံးပြုတဲ့ user တွေက12နာရီဥပမာဆိုကြပါစို့ကိုက12နာရီကြာ Facebook မသုံးဘူးဆိုပြီးတော့ကိုကအဲ့ကောင်လာပြီးတော့အလန်းပေးထားတယ်ပေါ့နော်အဲ့အချိန်မှာ तू ကတတိပေးတဲ့ခါကျရင် तू ကအနောက်ချက်ဖြစ်မှာဆိုလို့ဆိုပြီးတော့ကွိုင်းရမုတ်နဲ့ तू လောက်ထားတယ်ပေါ့နော်ဒီကွိုင်းရမုတ်ကို Quiet mode off minimal push notifications and limit notifications dots the next time you open the app on this device you will get a reminder that quiet mode is on အာဒီကောင်ပြောလဲဆိုတော့ဒီဒီ main facebook app ကိုဖွင့်လိုက်တိုင်းမှာ main ကိုဒါတတိပေးမဲ့ကွိုင်းရမုတ်က on နေမှာပေါ့နော်ဒီကွိုင်းရမုတ် on ထားလို့ရှိရင်အဲ့လိုမျိုးသဘောဆိုလို့ခြင်းနေပေါ့နော်ဒါပေမဲ့အတိအကျကြီးတော့ကျွန်တော်လည်းပါတာမပြန်တတ်ပါဘူးလို့အဲ့ဒါအမှန်တော့ဒါအမှန်တိုင်းဝင်ခံနေပေါ့နော်ကျွန်တော်လည်းအဲ့လောက်ကြီး english စကားကြွနေမှာမပါဘူးဒီ coin mode ကို on ထားလိုက်မယ်ဒီအခုချိန်ဒီနေရာမှာ coin mode ကို on ထားလိုက်ရဲ့ coin mode on လဲဆိုတဲ့နေရာမှာ coin mode on လိုက်တာနဲ့ဒီမှာ minute နေနိုင်စက္ကန့်နေ combo box 0 days ဒါသူ့သူ့ပေးထားရဟာပေါ့နော်တနာရီအဲဟုတ်တယ်တနာရီ3 minute တနာရီထိုးလို့ရှိရင်သူလာပြီးတော့တတိပေးလိုက်မယ်တတိပေးမယ်ဆိုတဲ့သဘောမျိုးပေါ့နော်တနာရီရစပြီးသူတတိပေးမယ်တတိပေးမယ်ဆိုတော့ကျွန်တော်ကဒီမှာနိုင်ပြောင်းလို့ရတယ်နိုင်ပြောင်းလာ0 hours ဟုတ်ပြီဒါလို့ရှိရင်ကျွန်တော် apply မှာ minute တွေတခြား day တွေလည်းပြောင်းလို့ရတယ်ပေါ့နော်ဒီ day ကိုဥပမာဆိုကြပါစို့အကွင့်ရမုတ်ကို3ရက်နေမှာ on ထားမလား4ရက်နေမှာ on ထားမလားအဲ့လိုရတယ် apply ပေးလိုက်မယ်ဟုတ်ပြီ apply ပေးလိုက်ပြီဆိုတော့ data ခဏရှင်းသွားပြီအဲဒီနေရာမှာ quiet mode က on off နေတုန်းပဲပါဒါကဘာလို့လဲဆိုတော့အခုလောလောဆယ်မှုလို့ off နေတာဗျမယုံလို့ရှိရင်ကျွန်တော်ဒီကောင်စတင်နေပါလိချိန်ပြီးလို့ကျွန်တော်ပြတဲ့ဟာတွေအဆင့်တွေပြီးသွားပြီပြီးလို့ရှိရင်ပြန်ဝင်ကြည့်လိုက်ဒီကောင် on နေလိမ့်မယ်အဲ့လိုမျိုးလိုမျိုးဘာမှတိတ်ဟိုမှာမဖြစ်ဘူးတိတ်မစိုးရင်လည်းပေါ့နော်ဒီကောင် on ပြီးသားတစ်ချက်ပဲအဲ့ apply လေးပေးရအောင်မယ်ဒီကောင် on ပြီးသား on လိမ့်မယ်နော်အဲ့ဒီကောင်တစ်ဆင့်ပြီးသွားပြီဟုတ်ပြီ quiet mode on ပြီးပြီပြီးလို့ရှိရင်ကျွန်တော်တို့ပါသူအောက်က schedule quiet mode ဆိုတာရှိသေးတယ် schedule quiet mode ကဘယ်နေ့နေ့မှာ quiet mode ဖွင့်မယ်ဘယ်နေ့နေ့မှာ quiet mode ပိတ်မယ်ဆိုတဲ့ဟာအဲ့ဒါတော့လူတော်တော်များများသိရတဲ့အတွက်ဒီ quiet mode order နဲ့ပဲတူတူပဲပေါ့နော်အဲ့တော့ကျွန်တော်ဒီ schedule ကိုတော့ကျွန်တော်ဖယ်လိုက်မယ်ဖယ်ထားလိုက်မယ်နော် 500 AM /1200 AM every day but available အဲ့ဒါကျွန်တော်ရဲ့ဒါ schedule quiet mode ကျွန်တော်လုတ်ထားတာပေါ့နော် add schedule ဒီ schedule ကိုမကြိုက်လဲ schedule ထဲဝင်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာschedule quiet mode ဆိုတာတဲ့ဝင်လိုက်ပြီးလို့ရှိရင်ကျွန်တော်တို့သတ်မှတ်ထားတဲ့နိုင်ရည်တွေ့ရလိမ့်မယ်ဗျအောက်ဆုံးမှာ schedule delete ဆိုတာရှိရဲအဲ့ဒါလေးဖြတ်လိုက်လို့ရှိရင် schedule ပြတ်သွားမယ်နော်ကျွန်တော်မဖြတ်တော့ဘူးထားလိုက်တော့ you will still be able to read your notifications and your notification shortcut email and text notifications will be affected ဒါရီကမင်းဒီဒီအရလောက်ထားတဲ့အတွက်မင်းရဲ့ဒါဘယ်လိုပြောမလဲ email နဲ့ notification ကိုနှောက်ရှက်မဖြစ်ဘူးဆိုတဲ့သဘောမျိုးဆိုလိုချင်တာပေါ့နော်ဒါလုံးလို့ရပါတယ်ဆိုတဲ့သဘောမျိုးဆိုလိုချင်တာအာဒီစာအားကြောင့်မလို့ဒီစာကို तू ရေးပေးထားတာပါလို့ဘာမှမဟုတ်ဟုတ်ပြီဒီနေရာမှာအောက်က remind ပေါ့နော်ကို remind ဆိုတာ3ပေးတဲ့ဟာတစ်ခုရှိသေးတယ်ပေါ့နော် daily time remind ဆိုတာအချိန်တိုင်း3ပေးတဲ့ဟာဒီမှာအချိန်တိုင်းquiet mode set time you will stick that reminder after daily time reminder လို့ခေါ်တဲ့3ပေးရတူပေါ့เนาะဒီဟာဒီ Facebook for the amount of time you use ဒီကောင်လေးတွေ on ထားပေးနေပြဗါလို့ဆိုတော့ကိုလုံးဝနေတိုင်းလို့လို့ကိုလာပြီးတော့ तू อ่ะ3ပေးနေမှာလေအဲ့ဒါလည်းကောင်းနေလေဒီတကယ်လို့ quiet mode ကို on ပြီးတော့ daily time reminder ကိုမ on ထားဘူးဆိုရင်ဒီဒီကောင်ကဟို quiet mode ကကိုလာပြီးတော့ဟိုတင်းတင်းချာချာ3ပေးမှာမဟုတ်ဘူး daily time reminder ကပဲလာပြီးတော့3ပေးမှာအဲ့လိုမျိုးသဘောမျိုးတက်ရောက်တယ်ပေါ့နော်ဒါတော့ကိုယ့်ကိုစမ်းသက်ကြည့်ပါဘလို့ကွာချလဲဆိုတော့ကျွန်တော်လည်းဒီမုတ်ကိုတိတ်သုံးပြသေးရမဟုတ်ဘူးဗျတိတာတိချတာကျွန်တော်မသုံးတဲ့ဟာတွေအများကြီးရှိအဲ့လိုမျိုးအဲ့လိုမျို
daily time reminder 5 minutes ဆိုတာဒီမှာကျွန်တော်ရွေးထားတာ5 minutes ပေါ့နော်ဆိုတာကျူတူရီရလို့မလို့ဆိုရင်ဒီကောင်ကဟိုဆိုကြပါစို့မိနစ်50တခါနောက်ပြီး30တခါဥမာဆိုကြပါလမ်းအလမ်းပုံစံမျိုးပါပဲဗျာအလမ်းပုံစံမျိုးလောက်ထားလို့ရရင်3ရက်တခါ2ရက်တခါ1ရက်တခါဆိုတော့ကျွန်တော်ဒီရက်တခါဗျာ daily time reminder 5 minutes ဆိုတဲ့ကျွန်တော်ဝင်လိုက်မယ်ဘာဘူးမှဘာမှမလုပ်ရသေးတဲ့လူဆိုရင် daily time reminder off လို့ on လိုက်မယ်အဲ့ off ဆိုတာထဲဝင်လိုက်မယ်နော်မှရှိရင်ကျွန်တော်တို့ကဒီနေ့ရမလား off ဖြစ်နေတယ်ဒီမှာကျွန်တော် off ကိုဟိုဖြစ်လိုက်မယ်နေ့စနေ50ဆိုရင်လာပြီးတော့သူ3ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကွဲမှုနဲ့ပတ်သက်ပြီးတော့ဒါ manage your time ဆိုတဲ့ထမကျွန်တော်ရှင်းပြခဲ့ရပါတော့ဟုတ်ပြီနောက်တစ်ခုကအရင်မိုက်တယ်ဗျဒီကောင်ကဒီ manage ဒီ your time on facebook ထဲမှာပဲရှိဒီကောင်မှာ manage your time ရဲ့ဘယ်ဘက်မှာ see your time ဆိုတာရှိရဗျဒီ see your time က facebook ကိုဘယ်နေ့ရဘယ်ချိန်Facebook ပေါ်မှာကိုဘယ်နေ့ရဘယ်နေ့ကြောင်နေခဲ့တယ်လားနေခဲ့တယ်လေနေခဲ့တာလေဆိုတာကျွန်တော်သူပြပေးတယ်ပေါ့နော်ဒီမှာ Then အင်္ဂါနေ့ရဆိုရင်ကျွန်တော်ဒါ Facebook ပေါ်မှာဒီ device တစ်ခုအနေနဲ့ကျွန်တော်ဆိုတာဒီ device ကိုပြောတာပေါ့နော်ဒီ device က Facebook မှာ2 hour နေခဲ့တယ် Oh 2 hour တော့မဟုတ်သေးဘူးတနိုင်နဲ့မိနစ်40ပဲထားလိုက်ပါတော့နှစ်နိုင်နဲ့မိနစ်40ပဲထားလိုက်ပါတော့နော်အဲ့လောက်နေခဲ့တယ်ဆိုတဲ့အကြောင်းဒီမှာမကြည့်လို့ရတယ်ဗျတလားစားလားမသိဘူးသူပြပေးတယ်အဲ့ဒါမှာ weekly update ဆိုတာတစ်ပတ်ကိုတစ်ခါသူကလာပြီးတော့ဒီ chain တွေကို update လုပ်ပေးတယ်ဘယ်လိုရှိနေမှာနေနဲ့ညလည်းခွဲပြီးတော့ပြပေးတယ်ဗျအဲ့လိုမျိုးဒီကောင်ကဒါတော့သူ့ရဲ့ your time မှာပါတဲ့ fashion တစ်ခုအနေနဲ့ကျွန်တော်မိတ်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခုကManage your time button. Get more from your time button. ဒီကတော့အဲ့ဒါပဲเนาะ The get more from your time ကတော့ဒီကောင်သုံးသိရမလို့အဲ့ဒါတွေကဘယ်ရှင်ကျွန်တော်ဒါတော့အခုကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာတော့ကိုယ့်ရဲ့ Facebook မှာကိုယ်အချိန်မဖြုံးမိအောင်နေတဲ့နေ့နဲ့နောက်ပြီးလို့ရှိရင်ကျွန်တော်ဒါ manage your time ပေါ့เนาะကိုယ့်ရဲ့ Facebook ကိုအချိန်နဲ့ management လုပ်တဲ့နေ့နေ့မဟုတ်ဘူးအချိန်နဲ့ management လုပ်တဲ့fashion လေးတစ်ခုကြောင်းကျွန်တော်တင်ဆက်ပေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့စကားပြောတာတွေနောက်ပြီးတော့ဟိုရမ်းပြီးတော့ရမ်းဆူညံနေရတယ်နည်းလေးရှည်သွားရရှင် sorry ပါလို့ပြီးတော့ရှင်တင်ခံပြီးတော့နားထောင်ပေးကြပါဟုတ်ကဲ့ပါကျွန်တော်လည်းကျူရီရမလုပ်ဖြစ်တော့ကျွန်တော်လူလည်းနည်းနည်းဦးကြောင်ကြောင်ဖြစ်ချင်တာဟုတ်ကဲ့ပါနောက်ကျူရီရမှာပြန်တွေ့ကြပါမယ်နော်ဒီချက်ကောင်းတဲ့နေ့ပညာရှင်နဲ့ပြန်လည်ခဲ့ပါဦးမယ် bye bye